တင်းထိုင်ရိုင်းဒေသကြီးနယ်မွန်ပြည်နယ်နယ်စပ်ရှိမလွဲတောင်ကျောမှတဝယ်ရီလမ်းပိုင်းပေါ်မှာမြေပြုံမှုဖြစ်ပွား၍လမ်းပိုင်းပြတ်ကျသွားခဲ့ရမှာလက်ရှိတည်ဆောက်ထားတဲ့ယာယီဘေးဒီတရားကိုခန်းတိုင်းဝန်24တန်မှ48တန်အထိမြင့်တင်ရန်အိုလာ28ရက်နေ့ကစတင်တည်ဆောက်နေပြီး4-5ရက်အတွင်းမှာပြီးစီးမယ်လို့သိရပါတယ်။မလွဲတောင်ကျောပေါ်မှာမိုးသီးထန်စွာရာသွန်းမှုကြောင့်တောင်နေရံများပြိုကျမှုဖြစ်ပွားခဲ့ပြီးအိုလာ10ရက်နေ့မှာတင်းတိုင်တိုင်းပတ်ချမ်းမှာရှိတဲ့မိုင်းတိုင်မှ80နီးနားမှာပေတရာကန်ရှိလမ်းပိုင်းပြတ်ကျမှုဖြစ်ပွားခဲ့တာကြောင့်မြမပြည်တောင်ပိုင်းမှာအထက်ပိုင်းကိုသွားလာနေတဲ့မော်တော်ယာဉ်များလမ်းပိတ်ဆို့မှုတွေဖြစ်ပွားခဲ့ကတပတ်ခန့်ကုန်းကြောင်းအဆက်အသွယ်ပြတ်တောက်ခဲ့လို့သိရပါတယ်။အဲဒီနေရာမှာယာယီဘေးဒီတာပြန်ထိုးခဲ့ပြီးအိုလာ16ရက်နေ့မွန်လွဲပိုင်းကစလို့ရှင်ငယ်များစတင်ဖြတ်တန်းခွင့်ပြုခဲ့ပေမဲ့ခန်းတိုင်းဝန်24ရနာရှိတာကြောင့်ကုန်ကားကြီးများအခက်ခဲမှုတွေဖြစ်ပေါ်ခဲ့ပြီးကုန်စည်စည်းမှုနှောင့်နှေးခြင်းများရှိခဲ့လို့လက်ရှိမှာ48တန်သို့ညှင့်တင်ဖို့အတွက်စတင်လှုပ်ဆောင်နေရဖြစ်တယ်လို့သိရပါတယ်။ကျွန်တော်အခုဒီ SC တရား24တန်ခံမှာတဲ့တော့လက်ရှိကျွန်တော်ပြောဘူးဟိုဝိထနာနေပြီးတော့48တန်ခံနိုင်အောင်ရှိပြီးတော့ချက်နိုင်အောင်ပြီးတော့အခုလက်ရှိကျွန်တော်ပစ္စည်းတွေလူတွေရောက်နေပါပြီစလုံးနေပါပြီတို့ကြောင့်ပလေးကြီးရဲ့အတွင်းအကျွန်တော်ချက်နိုင်ပါပါလက်ရှိရင်လောက်ထားတဲ့ကျွန်တော်ဒီတိရှောက်ရေးဟိုဟာဘယ်တော့အထူးလေးရနေလမ်းတာပကြနေတဲ့ဟာကျွန်တော်ကျွန်တော်ကလက်ရှိတက်တက်နေတာမျိုးတော့ဒီဒေးမှာပေါ့ဒေးဆက်မှာကျွန်တော်တောက်ခင်းပြီးတော့ဒါသွားလို့လည်းအစီအပြေအောင်ကျွန်တော်လုပ်နေပါပြန်တဲ့အပိုင်းတွေကကျတော့အခုကျွန်တော်လုပ်နေပါတယ်လုပ်နေပါတယ်ကျွန်တော်သွားလို့ရတော့အရင်အတိုင်းကျွန်တော်ဖြစ်အောင်တော့ဒါကျွန်တော်လုပ်နေပါလက်ရှိမှာမလွဲတောင်လမ်းပိုင်းမှာမြေပြိုခြင်းတွေမရှိတော့ဘဲလမ်းလွဲများကိုကြောက်ခင်းခြင်းနဲ့လမ်းပယ်ချမှုဖြစ်ပွားခဲ့၍ကျင်းမြောင်းတဲ့နေရာတွေကိုလမ်းချဲ့ခြင်းလှုပ်ဆောင်နေရလို့ဝန်ကြီးဦးအောင်သူရကပြောပါတယ်လက်ရှိတိစောက်ထားတဲ့ဘေးဒီတရားဟာယာယီနေထားတာဖြစ်ပြီးနောက်ပိုင်းမှာတော့ဒီဇိုင်းပြန်လည်ရေးဆွဲရေးတရားအစ်စ်ကိုပြန်လည်တိစောက်သွားမယ်လို့သိရပါတယ်